မြောက်ရီဝေါ်လီလမ်းပိုင်းမှာစစ်ကောင်စီတပ်တွေကစစ်ဆေးတာအချိန်ကန့်သတ်ချက်တွေနဲ့ခွင့်ပြုတဲ့အတွက်လုပ်ငန်းခွင်ခက်ခဲတွေအပြင်မတရားဖန်ဆီးခံရမှာကိုဒေသခံပြည်သူတွေစိုးရိမ်နေကြပါတယ်။ဒီသတင်းကိုအောင်ခန်းကပေးပို့ထားပါတယ်ရှင်။ဒီမီနေမြောက်ရီခရိုင်မြောက်ရီဝေါ်လီလမ်းပိုင်းလျှောက်ကဒီဘောဘိုကြောက်ခတ်လေးဒီဝေါ်လီဥခရိခီဥရိတာမူလာယီစုကလီဝမ်မီတာစတဲ့ခြေရွာတွေကဒေသခံပြည်သူတွေဟာဒီရတဲ့တော့လာရမှာကြွေအောင်ချုံလူထောက်ကစားရယူပါပြီးစစ်ကောင်ရဲ့တပ်စခန်းလေးကိုသတင်းပေးပို့ပြီးမှသွားလာနေရပါတယ်အချိန်ကန့်သတ်ချက်နဲ့သွားလာနေရတယ်လို့ညီလိုင်းနေနေနဲ့စားရိတ်ကတင်ဆောင်ရမှာကန့်သတ်ချက်နဲ့တင်ဆောင်သွားနေရတာလေးကြောင့်အခက်အခဲတွေနဲ့ရင်ဆိုင်နေရပါတယ်2021ခုနှစ်ဒီဇင်ဘာလကစတင်ပြီးမြောက်ရီလမ်းမလျှောက်မှာစစ်ကောင်ရဲ့တပ်တွေနဲ့ကရန်လေလေပူးအောင်တပ်တို့တိုက်ပွဲတွေဖြစ်ပွားခဲ့ပြီး2021ခုနှစ်ဒီဇင်ဘာလမှာစစ်ကောင်ရဲ့တပ်တွေကနယ်မြေပြင်လေစုမိုးခဲ့ပြီးနောက်စစ်ကောင်ရဲ့တပ်နေရာသောက်တပ် BGI ဒီမူရစီချိုးပြူကင်းတပ်တို့ DKV တပ်တွေကလုံခြုံရယူထားပြီးစစ်စည်းရေးဂိတ်တွေဖွင့်ပြီးစစ်ဆေးနေတာပါစီစီတယ်မြင်းမြန်းတယ်အချိန်ကန့်သတ်သူကန့်သတ်တယ်ဒီလိုမျိုးကြတော့အခက်အခဲလေးလေးဖြစ်ထိလာနိုင်တော့သွားရေးလာရေးနေရေးထိုင်ရေးတကယ်လို့များဖျားရေးနိုင်ရေးနဲ့အခုသွားနေရင်းနဲ့သူတို့ကဒီနေ့ဘယ်နှစ်နာရီ၃နာရီတော့ကျွန်တော်ပြန်လာမယ်ကျွန်တော်ဟိုအရှိမကျွန်တော်ကအခက်အခဲခုခုကြောက်ဖြစ်လောက်ွားလို့ရှိကျွန်တော်မပြန်လာခဲ့လို့ရှိရင်အဲ့ဒီအချိန်ခါမှာအချိန်တတ်တလို့ွားလို့ရှိကျွန်တော်ပြန်ရင်တော့ကျွန်တော်အတွေ့အစစ်စီမြင်းမြန်းတယ်ခက်ခဲရှိမှာပေါ့နော်ကိုစိုးရင်ကအခုဖြစ်လာလို့ရှိရင်ရှာတာတတ်တာတို့ခုတ်တာတို့ကတော့ဒါတော့ကိုအတွက်အန်တီအဖက်အန်တီရတော့ကိုစိုးရိမ်မှုရှိတာပေါ့မြောက်ဒီခရိုင်တွင်းကဒေသခံပြည်သူတွေဟာစိုက်ပျိုးရေးလုပ်ငန်းကိုလုပ်ကင်ကြပြီးလမ်းမဲ့ပြောင်းဆိုင်ရာတိအတွက်လုပ်ငန်းငွေကြေတင်ဝင်ရောက်ရမှာအချိန်ကန့်သတ်ချက်တွေကြောင့်အခက်အခဲတွေနဲ့ရင်ဆိုင်ရပါတယ်ရှာတာသိပြီးနောက်ပိုင်းကြွေအုပ်ချုပ်လူတွေနှုတ်ထက်တာတွေရှိတဲ့အတွက်ထောက်ကစားရယူရမှာအခက်အခဲတွေရှိတယ်လို့ကျမရေးနဲ့ပတ်သက်ပြီးရေးပေါ်ဖြစ်လာရင်အခက်အခဲတွေနဲ့ရင်ဆိုင်ရဖို့ရှိတယ်လို့ဒေသခံပြည်သူတယောက်ကပြောပါတယ်တိုးရင်ရတာပေါ်သူတက်မြေလားပဲလူများမစစ်စစ်ပဲပဲစစ်တက်မြဲလားပေါ့ကြောက်နေပြီလေသွားမရေးလို့ရေးဖို့သထားတွေကိုဖြတ်မရေးလို့ဒီမှာအခေခေရှိတာပေါ့ကိုဘယ်လိုပြောဖို့လဲသူကခွင့်ပြုရှေ့ရမှာသွားရမယ်ဆိုအခေခေများကြီးရှိတယ်အေးသူကနေနေဖမ်းတာတိတာလေးလောက်လာမျိုးဆိုကိုယ်အသက်အန်ဒီကြောက်ရတာပေါ့မသွားရေးလဲမသွားသွားရေးကြလူကြီးပဲသူကခွင့်ပြုရှေ့ရလဲပြောမရဘူးနားနေခွင့်ပြုကြည့်ဒီနေ့ခွင့်ပြုလိုက်ရလဲမိုးလဲကြပိုက်ပြန်ပြီစစ်ကောင်စီတပ်တွေနဲ့ကရင်လယ်ပူးအောင်တပ်တို့ကြားတိုက်ပွဲတွေကြောင့်ဒေသခံပြည်သူသောင်းကျော်ကရဲစုံသွားပြီးမြမထိုင်းမြေဆက်တောင်းရင်မြေကန်လက်ရှောက်စစ်ဝေးဆောင်ခိုးလုံနေရပါတယ်လက်တော်တိုက်ပွဲတွေညင်းတဲ့သွားပြင်းမဲ့တပ်စခန်းတွေနဲ့ဝေးတဲ့ကြေးရွာကစစ်ဝေးဆောင်ပြည်သူတို့နေရပြန်လည်နေထိုင်သူတွေရှိရဲလို့စစ်ဝေးဆောင်ပြည်သူတွေစီကသိရပါတယ်ကျွန်တော်အောင်ခံပါ